ကျွန်တော်နဝမာရန်ကျောင်းသားဘွားရောင်ကဒီအဖြစ်ပြဖြစ်ခဲ့တာပါတကယ်ချင်းတိုက်ခန်းကိုသွားလိုက်ပြီးအိမ်ပြန်လာတဲ့လမ်းမှာပေါ့တကယ်ချင်းရင်ဖြစ်နေတော့ခဏခဏသွားလိုက်ပြပါတယ်ညကိုနိုင်ဝင်းကျင်လောက်တော့ရှိမယ်သူစီလာလည်းခါတိုင်းငါးနိုင်၆နိုင်လောက်ဆိုပြန်နေကြဖြစ်ပေမဲ့အခုကဆောင်းဝဲကာလာဆိုတော့စားတူးကြရင်ခါတိုင်းတန်နောက်ကြမှအိမ်ပြန်ဖြစ်တာပါသူနေတာကစံငါးလောက်မှဖြစ
ကျွန်တော်ဆင်းတဲ့ချိန်မှာအဲ့ဆောင်ကိုဆင်းတဲ့လူ၃လောက်ပါလာပါတယ်။ဒါလေးကကြီးကပုံမှန်တိုင်းဆင်းသွားတယ်။ရုတ်တရက်ကြီးကိုလိုအောင်မှာတကားပွင့်သွားပါတယ်။ဘေဘီလို့ခေါ်တဲ့တငယ်ချင်းမှာတက်လာတာကိုတွေ့လိုက်ရတယ်။ သူမတငယ်ချင်းနေပြန်ဟန်တူတဲ့အုပ်စုနဲ့စားနောက်ရီမောနေပြီးတော့သူမကကျွန်တော်ကိုကြည့်ပြီးပြုံးပြပါတယ်ကျွန်တော်တို့ကအရန်ကြီးမခင်တော့ပြန်ပြုံးပြဖို့မေ့ပြီးကြောင်ကြည့်နေမိခဲ့ပါတယ်ရုတ်တရက်ဆိုတော့ကြောင်ယုံပါပဲဒါနဲ့ဓာလီကတကပြန်မိတ်သွားပြီးအဲဆောင်ထိဆက်ဆင်းနေဒါပေမဲ့ကျွန်တော်လည်းတိတ်ပူပန်မနေတော့ပဲအိမ်ပြန်ပြီးအိတ်လိုက်တာပေါ့ နောက်နေ့ဘေဘီနဲ့ထပ်တွေ့တော့တိကျင်စိတ်ကိုအောက်မထားနိုင်တာနဲ့ညာနဲ့ကြီးအိမ်မှာမနေပဲဘာလို့ပြန်ထွက်တာလဲလို့မေးလိုက်တော့အဆမရှိအဆုံးရှိမေးလိုက်လို့လားမသိဘေဘီကကြောင်သွားပါတယ်နောက်တော့ဘာလို့လာပြောနေတာလဲလို့မေးတယ်မနေ့ကဘဲမှမသွားပါဘူးအိမ်မှာပဲရှိနေတာပါတဲ့ဒီတစ်ခါကြောင်သွားတာကျွန်တော်ပါသူမပြောတာကိုမယုံနိုင်ဖြစ်သွားတယ်နောက်တော့ဘေဘီကထပ်မိတယ်မနေ့ကတွေ့တော့ငါဘာ
ตัวเบลุเปียวเมทิ้งให้พี่เมมะหุพูเรเลยจนเอาเย็นตะคู่หลองเปียงใส่มาเลยมะเนี่ยตุ้ยแก่เตี่ยวกะเปบีมะหุเองบะตุ้ยมะเลยะไปลงนี่เราท้องสั่นอันใดตะเงินจิ้งตั้วเลยเองเอ็งเปียนเอาจะเปียนยอตะเงินจิ้งโหเล็บเปียนเอาเสร็จพี่ซีนเนี่ยตะชอกแล้ชอกลาแก่เลยจนเอากองในဝင်ลาละกะเอาแท็กโกบะลุซีนหามเลยบ่ ဒါလီကားပေါ်မှာတူတူဆန်းဆန်းတွေကြုံလာတော့လေကားကနေပဲဆင်းခဲ့လိုက်တယ်။လေကားကဆင်းတာကပင်မန်းမိမဲ့ဓာလီကားစီရထက်တော့တော်ပါသေးတယ်။မောင်မဲနေတဲ့လေကားကနေဆင်းလာရင်လေကားချိုးတဲ့အခါလှမ်းလှမ်းကြည့်တတ်ပါတယ်။ဒီတစ်ခါကြည့်ချိန်မှာအရေးတစ်ခုကဟိုဘက်လာတာဆောင်ပေါ်ကနေလှမ်းကြည့်နေပါတယ်။ကျွန်တော်အမြင်မှာဘာမှမထူးခြားသလိုပါပဲ။ဒီတိုင်းငုံကြည့်နေတာဖြစ်မယ်ပေါ့။ဒါနဲ့လေကားတွေ
ပါတယ်သူလည်းတိတ်ကိုကြောက်သွားတယ်လာတာဆောင်ကနေခုန်ချလိုက်တာနဲ့လူတယောက်ကချက်ချင်းပျောက်သွားစရာလားပေါ့ကျွန်တော်ဟာသွေးယူသွေးနှံနဲ့ခြေတုပ်ကုန်ဆင်းလာပါတယ်ရှစ်လွာဆိုတဲ့ဆိုင်းဘုတ်ကိုမြင်တော့ခုနကအရိတ်တွေတွေ့တဲ့နေရာကကိုးလွာဖြစ်နေတယ်ဓာတ်လီကားပေါ်ဘေဘီတက်လာတဲ့အလွာဖြစ်နေပါတယ်မချပါဘူးတငယ်ချင်းကိုဖုန်းဆက်ပြောလိုက်တယ်တငယ်ချင်းကလည်းတအံတအောနဲ့ပြန်ပြောတယ်ကိုးလွာကတရေချောက်တယ်လို့ပြောတဲ့သူတွေရှိတယ်တဲ့လေအဲ့ဒီအလွာမှာလူတယောက်တည်ဘူးတဲ့ဒါပေမဲ့တည်ပြီး၃ရက်နေမှပုတ်ပွားနေတဲ့အလောင်းကိုရှာတွေ့ခဲ့တာတဲ့လေ